Hello, alo me mingla ba. Di ni yat thare usare ga na siku ya lu bo no. Di jono organic morally pi yin jono hako morally ma na pai na thar taku thal la ba me. Era ga ba le so lo di engkan ni ba re no di saung ne patat de morally ho ne go assessment taku thal la me. Aku lo lo se Spain pi aung Spain le lu ba re. Spain pi aung lu ba. Pi yin aku di organic morally लाइए चिराओ ये ती खाना को ये अरे उस आरे उले पी आन लो बा ती जारे माया था आरा ने ने होने में चलो से मकान लो ती थे मा तेंबो माया तेंबो चनो प्योबी बाबी चनो ब्रह्माजो ने ने माया टूरी ने मेसा बेबी भी टूरी ब्लू दवा में सोरा मेसा बेबी भी ऐरा पीरो बिजे मोरेडी मोरेडी लोडे चेमा ဒီ polygon နဲ့ ပတ်သက်လို့ ပြောပြီးပြီ အခု model လေး စလုပ်နေကြပြီပေါ့နော် အဲ့တော့ modeling ဘိုင်း က နံပါတ် 1 အနေနဲ့ ရှိတယ် modeling model လုပ်ပြီးသွားလို့ရှိရင် ကျွန်တော်တို့ ဒီ texture ဒီ model မှာ ကိုလိုချင်တဲ့ color တွေ ရအောင် texture တွေ ဘယ်လို ကတ်တယ် ဆိုတော့ ဥစ္စာ အဲ့ဒီ အပိုင်း မှာ လည်း မှတ်ပြီးနဲ့ texture ရင်း အဲ့ဒါတွေ လာပြီးသွားပြီ အဲ့ဒါ ပြီးသွားရင် ဘာလုပ်မလဲ ဆိုတော့ ဒီ model မှာ လိုအပ်တဲ့ rigging နော် အယိုးထည့်မယ် နော် control တွေ ထည့်မယ် ဆိုတော့ အပိုင်း လာမယ် အဲ့ဒါ ပြီးမှ animation လာမယ် ပြီး animation ပြီးလို့ရှိရင် တော့ ဒီ lighting mind လာပြီးရင် render တွေ ဒါဆိုလို့ရှိရင် maya ဒီ basic သင်္ကန်းစားတွေ ဆုံးမယ် အဲ့ထဲက အခု လောလောဆယ် ပြောမှာက အဓိက ပြောချင်တာက တော့ ဒီ texturing mind မှာ mapping နဲ့ နောက် texture တွေ ဘယ်လို apply လုပ်မယ် ဆိုတော့ apply နဲ့ သက်ဆိုင်ပါတယ် ဒါပေမဲ့လို့ ဒီ thin နဲ့ thin you basic ထဲမှာ မပါတဲ့ basic ထဲမှာ ပါတာက ဒီ tools တွေ ဘယ်လို သုံးနေ ဆိုတာပေါ့နော် အဲ့ထဲက ဒီ maya မှာ ပါတဲ့ maya paint effect tool ပါ now paint effect 2 ကို အဓိက အဖြစ် เนาะ ဒီ maya မှာ ရှိတဲ့ အတိုင်း modify မလုပ်ဘူး ဆိုလို့ရှိရင် သူက ဘာ အတွက် လဲ ဆိုတော့ ဒီ cartooning တက်ချာ ပုံစံ မျိုး တွေ ပေါ့ เนาะ အဲ့ဒီ ဥစ္စာ တွေ ဒီ ထည့် ရမှ advance ရောက် လို့ရှိရင် ဘာ ပါမလဲ ဆိုတော့ အဲ့ maya ထဲ မှာ ရှိတဲ့ paint effect ကို ကျွန်တော် realistic ဒီ scenery တွေ လုပ်တဲ့ အပိုင်း ကို ဘယ်လို လုပ်မယ် ဆိုတဲ့ အပိုင်း တွေ ပါ အခု လောလောဆယ် တော့ ကျွန်တော် ဒီ paint effect ကို မိတ်ဆက် အနေနဲ့ ကျွန်တော် တက် ပြပါမယ် အဲ့တော့ paint effect ကို မိတ်ဆက်ရမယ်ဆိုရင်လောလောဆယ်ဒီကျွန်တော် polygon တအားလုတ်လိုက်တယ်ဒါကိုကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် maya ဒီသင်္ကန်းစားတွေမှာ ပါပြီးပြီ script 2 ကိုသုံးပြီးတော့ဟိုနေ့လုပ်မယ်သူ့ရဲ့ဟိုပုံစံကိုကိုယ်ကြိုက်တဲ့ပုံစံပြောင်းမယ်ပေါ့နော် အဲ့တော့ script 2 ကိုသုံးမယ်ဆိုတော့ဒီမှာရှိတဲ့ဒီ division တွေပေါ့နော် division တွေကများဖို့လိုတယ်ဒါမှကျွန်တော်တို့လိုအပ်တဲ့ဒီ scripting ကို စိတ်ကြိုက်လို့ရမှာပေါ့เนาะအဲ့တော့အခုဒီမှာကျွန်တော်တို့ဒီ50ဆိုတာကိုကျွန်တော်100အထိရိုက်ထည့်လိုက်မယ်ဒါမှကျွန်တော်တို့လိုအပ်တဲ့ဟိုနည်းကိုအနည်းထားကိုရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ UOVO ကိုတရာစီရိုက်ထည့်လိုက်တယ်ဒီလောက်ပဲလုပ်မယ်နှမစို့ရင် ကွန်ပျူတာမနိုင်ဘူးဖြစ်မယ်အဲ့ဒီကြားထဲမှာကျွန်တော်ဖြတ်ပြီးပြောချင်တာကဒီကွန်ပျူတာမနိုင်ဘူးဆိုတဲ့ဥစ္စာပါဒီမှာကအခုလို့စင်းမှာဂျောမက်ထရီအများကြီးနဲ့အလုပ်လုပ်ဖို့ဆိုလို့ရှိရင်ကွန်ပျူတာရဲ့နံပါတ် 1 အနေနဲ့ memory နဲ့ဆိုင်ပါတယ်။ memory ဆိုတာကကွန်ပျူတာမှာ memory 5မျိုးရှိတယ်။အဲ့ဒီ5မျိုးထဲကမှ RAM ဆိုတဲ့ memory နဲ့ဆိုင်ပါတယ်။အဲ့ဒီ memory များမှเนาะဒီကိုလုပ်နေတဲ့အစဉ်အဆက်ကိုဒီကွန်ပျူတာကထိန်းသိမ်းနိုင်မှာဖြစ်ပါတယ်။เนาะအဲ့တော့ RAM များများဆိုင်မှာ geometry များများကိုကိုယ်ကိုင်နိုင်မှာဖြစ်ပါတယ်။ဒါကိုလည်းဒီ site note အနေနဲ့เนาะဘုဒ္ဓတအနေနဲ့ပါအဲ့တော့ဒီမှာကျွန်တော်ဒီ step 2 ကိုရွေးတယ်ပထမဆုံးအစာကိုရွေးပြီးရင် ကျွန်တော်ဒီမှာဒီအပေါ်ကိုလိုချင်တဲ့အနေအထားရအောင်ပေါ့နော်အဲ့လိုမြင့်ပြီးတော့တင်တယ်အဲ့တော့ဒီမှာ B key ကိုနှိပ်ပြီးတော့ဒီ brush size ကိုကြီးအောင်လုပ်ပါတယ်အဲ့ဒီကနေပြီးမှကျွန်တော်ဒီအပေါ်ကိုကုန်းမြေလေးပေါ့နော်ကုန်းမြေလေးတစ်ခုဖန်တီးတဲ့ပုံစံမျိုးပေါ့ဟုတ်ပြီဒီ scraping tool နဲ့ပတ်သက်လို့လည်းရှေ့မှာဗီဒီယိုပြောထားပြီးပြီဒါကကျွန်တော်တို့ဒီအဓိကအဖြစ်တော့ဒီတက်ချာတွေနဲ့ ပတ်သက်တဲ့ဒီမှာ UV mapping ကိုဘယ်လိုယူမယ်เนาะ UV mapping မလုပ်ဖဲနဲ့ဒီကနေပြီးတော့တက်ချာကိုယူပြီးတော့အဲ့တက်ချာရဲ့ information အတိုင်းကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီပေါ်မှာကျွန်တော်တို့ apply လုပ်မဲ့တက်ချာကိုဘယ်လို create လုပ်မယ်ဆိုတဲ့ဥစ္စာကိုပြောချင်တာပါအဲ့တော့ဟုတ်ပြီဒီလိုလေးတွေကုန်းမြေဒါကုန်းမြေဆိုတော့မညီမညာလေးတွေပေါ့เนาะအဲ့လိုလေးတွေကျွန်တော်လုပ်တယ်လို့ use ဆက်ပြီးတော့เนาะအဲ့ဒါဆိုရင်ဒီလိုလေးတော့ကနည်းနည်းမြင့်နေတယ်ဒီမှာလည်းမြင့်နေတယ်
ဘက်တောက်မှာကျွန်တော်မြင့်မြင့်လေးကုန်းမြင့်လေးပေါ်မှာကျွန်တော်ဒီဘက်ကနောက်တစ်ခုဒီ geometry တစ်ခုကို import လုပ်ပြီးတော့ဒီပေါ်မှာဘယ်လိုထားမလဲဆိုတာလေးပါပြချင်လို့ပါဟုတ်ပြီအဲ့ဒီအနေထားမှာကျွန်တော်တို့ဒီတောင်းပြက်လေးအတိုင်းကျွန်တော်တို့လမ်းလေးရှိတယ်ဆိုကြပါစို့အဲ့တော့လမ်းလေးနေရာကိုကျွန်တော်တို့ကဘာလုပ်မလဲဆိုဒီကောင်ကိုဒီ double click လုပ်လိုက်ပြီးတော့ဒီဟာကို inverse ပုံစံလုပ်မယ်ခုနကကျွန်တော်တို့အပေါ်မြင့်တက်တယ်အခုကတော့အောက်ကိုနှိမ့်ကြတဲ့ဥစ္စာဖြစ်မှာဖြစ်တော့ကျွန်တော်တို့လမ်းလုံးမှာဆိုတော့ brush side ကသေးဖို့လိုပါတယ်နော်အဲ့တော့လမ်းကိုဒီအနေထားလေးအတိုင်းကျွန်တော်တို့လုပ်မယ်လမ်းနေရာနည်းနည်းနှိမ့်နေတယ်ဆိုတော့ပုံစံမျိုးလေးပေါ့နော်ဟုတ်ပြီဒါကကျွန်တော်တို့အကြမ်းမြင်အဖြစ်ဒီပုံစံလေးရပြီပေါ့နော်အဲ့ဒီမှာဒီတောင်ကုန်းရဲ့ထိပ်ပတ်မှာကျွန်တော်တို့အိမ်လေးတစ်ခုတင်မယ်ဆိုတော့ဒါကိုအဲ့အိမ်တင်ဖို့နေရာအတွက်ကျွန်တော်တို့နေရာလေးကိုဟိုကြည်ကြည်လေးလုပ်ဖို့လိုပါမယ်အဲ့တော့ကျွန်တော် brush size ကိုပြန်ပြီးတော့ကြီးမယ်ဒီအိမ်ရှိနိုင်တဲ့အိမ်လေးရှိမယ့်နေရာကိုမြင့်မြင့်လေးထားမယ်ပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်ဒီနေရာလေးမှာတဲ့ရင်လေးရှိမယ်ဒီတဲ့ရင်ရဲ့နေရာအခုလိုမညီမညာဖြစ်ဖို့ဟိုမညီမညာကြီးဖြစ်နေတော့အဆင်မပြေဘူးပေါ့နော်အဲ့ဒါကိုကျွန်တော်တို့ညီညီညာညာလေးဖြစ်အောင်လုပ်ရမယ်အော်ညီညီညာညာလေးဖြစ်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်ဒီကနေပြီးတော့ထွက်ပြီးတော့ကျွန်တော်ဒါကိုဘတ်တက်စမှုကိုတော့ပါတယ်ဒါလေးကိုအဲ့လိုဆွဲပြီးရင်ကျွန်တော်တို့တော့ပြုတ်ဖို့တော့တယ်တော့ view ကိုသွားပြီးတော့ဒီဘက်ကလမ်းမှန်းရှိတယ်အဲ့ဒီမှာကျွန်တော်တို့ဒီ vertex တွေကိုကျွန်တော်ဒီဟိုပါလေးနဲ့ lasso tool လေးနဲ့ဟိုအဆင်ပြေအောင်ဒီလိုလေးတွေဆွဲလိုက်မယ် okay အဲ့ဒါရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကနေပြီးတော့ opening ကိုသွားမယ် perspective view ကိုပြန်သွားမယ် perspective view ကိုသွားပြီးတော့အဲ့ဒီ vertex တွေအားလုံးကိုကျွန်တော်တို့အပေါ်ဆွဲတင်လိုက်ဒီနေရာမှာကျွန်တော်တို့ကမြေပြင်ကိုညီညီလေးလိုချင်တာဖြစ်တဲ့အတွက်ဒီ vertex တွေအားလုံးဟာအညီဖြစ်နေဖို့လိုတယ်အဲ့ဒီအနေထားမှာရောက်ပြီဆိုမှကျွန်တော်တို့အောက်ကမြေပြင်ပေါ်မှာကျွန်တော်တို့ပြန်ပြီးတော့ချမယ်ဒီအနေထားပေါ့နော်အဲ့ဒီအနေထားမှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီ vertex တွေကိုဒီဟိုဟာတွေကတအားကြီးဟိုဒီအနားတွေอ่ะပေါ့เนาะအနားတွေอ่ะဒီမှာတိုင်းဟိုထူးထူးဟို क्वे ပြားခြားနားမှုတွေဖြစ်နေတာပေါ့အဲ့ဒီဥစ္စာကိုကျွန်တော်တို့ဒီကနေပြီးတော့နည်းနည်းလေးဒီ mesh ကနေပြီးတော့ဘာသွားမလဲဆိုလို့ရှိရင် modeling ကိုသွားအောင် modeling ကနေပြီး mesh ကနေပြီးတော့ average vertex ဆိုပြီးတော့ဒီ function ကိုသွားရအောင် average ဒီလိုလုပ်လိုက်လို့ရှိရင်ဒီဘက်မှာကုန်းမြေမှာသူတည်တည်တတ်တတ်ကြီးမရှိတော့ဘူးအဲ့လိုပဲဟိုဘက်မှာရှိတဲ့ကောင်းလေးကိုလည်းအဲ့ဒီ function နဲ့ကျွန်တော်ဒီ vertex တွေထူးထူးခြားခြားကြီးမြင့်တက်နေတာမျိုးမရှိအောင်ကျွန်တော်တို့အဲ့ average vertex ပုံစံမျိုးနဲ့လုပ်လိုက်လို့ရှိရင်ဒီကုန်းမြေလေးဟာညီညီညာညာလေးဖြစ်နေပြီးတော့ဒါပေမဲ့လို့သူဘေးမှာရှိနေတဲ့ edge တွေနဲ့ဟိုနဲ့အဆင်ပြေသွားမယ်ပေါ့နော်အဲ့တော့ဟုတ်ပြီဒီပုံစံကိုကျွန်တော်တို့ဒီပုံစံလေးအကြမ်းမြင်ရပြီဆိုတော့ဒါကိုအရှင်ဆုံးကျွန်တော်တို့ save လုပ်ပါမယ်မ save လို့ရှိရင်ခဏနေမှာပြီးမှဆိုမိပြတ်သွားလို့ရှိရင်မလွယ်ဘူးဒီလိုလေးပဲပိတ်ဖတ်လို့ပဲ save လိုက်ပါမယ် okay save ပြီးပြီဆိုတော့ဒီဥစ္စာကိုကျွန်တော်နောက်ထပ်မလုပ်ချင်သေးလဲဆိုတော့ဒီမှာ modeling to set ကနေပြီးတော့ကျွန်တော် delete history ကိုလုပ်လိုက်တယ်ကျွန်တော်ဒီ memory ကိုရှင်းလိုက်တာပေါ့နော်အစောဆုံးပြောတဲ့ ram memory ကိုရှင်းလိုက်တယ်နောက် free transform လုပ်လိုက်တယ်အဲလုပ်ပြီးရင်ထပ်ပြီးတော့ကျွန်တော်တို့ save လုပ်အဲလုပ်ပြီးထပ်ပြီး save လုပ်တော့ဒီကောင် minimize လုပ်ထားတာကိုဒီ paint 2ကိုမလိုတော့ဘူးပိတ်လိုက်မယ် paint 2မဟုတ် scrap 2အဲကျွန်တော်ဒီမှာဘာလိုလဲဆိုတော့ကျွန်တော်တို့ paint ဒီပေါ်မှာကျွန်တော်တို့
ဒီ painting လုပ်မယ်ပေါ့နော်မာလူတွေရောအင်္ဂလိပ်တွေရောဆိုးရွားကိုခတ်ကုန်တာပဲအဲ့တော့ rendering ကနေပြီးတော့ကျွန်တော်ဒီအောက်မှာဒီ texture ရှိတယ် texture ကနေမှသူ 3D paint tool ဆိုတာရှိတယ်ဒီမှာကျွန်တော် 3D paint tool ရပြီ 3D paint tool ကိုကျွန်တော်တို့ရွေးလိုက်တယ်ဆိုလို့ရှိရင်ဒီပုံမှာကျွန်တော်လည်း B ကိုနှိပ်ပြီးတော့ဒီ brush size ကိုကြီးလိုက်မယ်ဒီမှာချက်ချစ်ကတ်ကြီးပြသူကပါလဲဆိုတော့ဒီမှာကျွန်တော် paint tool ကိုရွေးထားပေးမယ်လို့painting လုပ်လို့မရဘူးဆိုတော့သဘောကိုပြောပါတယ်အဲ့တော့ရအောင်ဘယ်လိုလုပ်ရမလဲဆိုရင်ဒါကကျွန်တော်အရင်သင်ခန်းစာမှာပါပြီးသားပါအဲ့တော့ဒီမှာ fine texture ဆိုတာပါပါတယ် assign edit texture ဆိုတာကိုနှိပ်ပါနှိပ်ရင်ဒီ window ပေါ်လာပါတယ်ဒီ window ကဘာကိုပြောလဲဆိုလို့ရှိရင်ကျွန်တော်ဒီ texture ဒီပေါ်မှာ assign လုပ်မဲ့ texture ရဲ့ size ပါသူ့ရဲ့ default ကကျွန်တော်တို့ဟိုနင်း256ပဲရှိပါတယ်ဒီရဲ့တဝက်ပေါ့နော်ဒါကျွန်တော်ဒါပဲဖြစ်အောင်မြင့်တင်ထားတာပါအဲ့တော့ဒီကောင်ကိုကိုလိုချင်တဲ့ resolution ရအောင်ကိုကြိုက်လောက်ဟိုနေ့လောက်ပါဟို setting မှာထည့်ပါအဲ့တော့ဒီမှာ assign texture ကိုနှိပ်လိုက်တယ်အဲ့လိုနှိပ်လိုက်တဲ့အချိန်မှာဒီမှာဟိုနေ့ဖြစ်သွားပြီခုနလိုအမြောက်လက္ခဏာကြီးမရှိတော့ဘူးเนาะဒါဆိုရင် painting လုပ်လို့ရပြီ undo ပြန်လုပ်မယ်အဲ့ undo ပြန်လုပ်မယ်ဆိုတော့ okay အ painting လုပ်လိုက်အဲ့တော့ဒီ color ကိုထားလိုက်ဒီ color ကိုကျွန်တော်တို့ဟိုဒီ color နဲ့ပဲ painting လုပ်မှာပေါ့เนาะအဲဒါပေမဲ့လို့ဒီမှာကျွန်တော်တို့ကိုကြိုက်တဲ့ color ကိုရွေးလို့ရတယ်အဲဒီကနေပြီးတော့လောလောဆယ်ဒီ line ကိုကျွန်တော်တို့က marking လုပ်မှာ line ကို marking လုပ်မှာဆိုတော့ဒီအညိုရောင်လေးကိုပဲရွေးလိုက်ကြပါစို့အဲ့တော့အညိုရောင်ရွေးပြီးပြီဆိုရင် line နဲ့ညီမျှတဲ့ brush size ကိုကျွန်တော်ဒီကနေပြီးတော့ပြေးလိုက်မယ်အဲ့တော့ဒီကနေပြီးတော့ line ရှိတဲ့ line ရိုးပေါ့เนาะ line ရိုးနည်းနည်းအင်းလည်းလုံးလုံးတီးလုံးနေအဲဒီလောက်ဒီနေထားအလန်းဒီမှာရှိနေမယ်ပေါ့နော် okay လမ်းရှိတာပြီးသွားပြီဆိုတော့ဒါကကျွန်တော် marking ပဲဖြစ်တဲ့အတွက်ပြဿနာမရှိဘူးအဲ့ဒါဒီမှာကျွန်တော်တဲရင်ရှိမဲ့မြေနေရာကိုလည်းကျွန်တော်တို့ဒီမှာသတ်မှတ်လိုက်မယ်ဒီမြေနေရာမှာကျွန်တော်တို့တဲအိမ်ရှိနေမယ်ကျန်တဲ့နေရာမှာကျွန်တော်တို့မြက်ခင်းပြီဟုတ်ပြီဒါကကျွန်တော်တို့ဒီ texture ကို create လုပ်ဖို့အတွက်ကျွန်တော်တို့ဒီ marking လုပ်တာပါအဲ့ဒီကနေပြီးတော့ကျွန်တော်တို့ဒါကိုဘာလုပ်အောင်လဲဆိုဥပမာဒါကိုအရင်ပိတ်လိုက်ပါမယ်ပိတ်လိုက်မယ်ဆိုတော့ဒီမှာကျွန်တော်ဒီကောင်ကိုရွေးပြီးတော့သူ့ရဲ့ attribute ကိုသွားလို့ရှိရင်ဒါ repeat လုပ်တာပါအရင်ဗီဒီယိုမှာဒါပါပြီးသားပါအဲ့ဒီမှာကျွန်တော်တို့ဒီ color နေရာမှာကျွန်တော်ဒီ painting လုပ်ထားတဲ့ဥစ္စာကိုသူ occupy လုပ်ပြီးသားပါအဲ့ဒီမှာကျွန်တော်သွားကြည့်လိုက်တဲ့အချိန်မှာဒီမှာ texture တော့နမူနာအနေနဲ့ကျွန်တော်တို့ဒီ paint လိုက်တဲ့ဥစ္စာကိုပေါ်ပြတယ်ဒါပေမဲ့ define နေရာမှာဘာမှမရှိဘူးဘာဖြစ်လို့တုံးဆိုတော့ကျွန်တော်ဒီဥစ္စာကို save မလုပ်ရသေးဘူးဒီတိုင်းကျွန်တော်တို့ထားလိုက်လို့ရှိရင်ခုနကျွန်တော်နောက်တစ်ခါပြန်ဖွင့်ရင်ဒီဥစ္စာမရှိတော့အမရှိတော့ခုနဒီ paint brush ဟိုနင်းကို2 setting မှာသွားမယ်သွားပြီးရင်ကျွန်တော်ဒီအောက်ကနေရာမှာဒီမှာ save texture ဆိုတာကိုနှိပ်လိုက်မှဒီနေရာမှာသူက automatic save ပြန်มาဖြစ်ပါတယ်ကျွန်တော် save ဒါဆိုရင်ဒီမှာသူ file ရှိတဲ့နေရာအဲ့ဆိုရင်ဒီကောင်ကိုပိတ်လို့ရပြီအဲ့တော့ကျွန်တော် file ရှိတဲ့နေရာကိုတွေ့ကြည့်ရအောင် file ရှိတဲ့နေရာကိုတွေ့ကြည့်လို့ရှိရင်ဒီအပေါ်မှာကျွန်တော် user document maya project default project ထဲမှာရှိတယ် source image ထဲမှာရှိပြီးတော့ 3D paint texture ထဲမှာရှိတယ်သူ့ရဲ့ file name ပေါ့နော်ဒီ project ကျွန်တော် save ထားတဲ့နာမည်နဲ့ paint ဒီမှာ eff ဆိုတဲ့နာမည်နဲ့သူရှိနေတယ် okay အဲ့ဒါကဘယ်မှာ save ထားလဲဆိုတဲ့ဥစ္စာအဲ့တော့ကျွန်တော်တို့ကဒီမှာခဏထားလိုက်ပြီးဒီဥစ္စာကိုနော်အဲ့ဒါကို minimize လုပ်ပြီးတော့ကျွန်တော်တို့ဒီ Photoshop ကိုဖွင့်အောင်ဒီ Photoshop ကကျွန်တော်အရင်တော့သုံးထားတဲ့ project ကဒီပုံလေးပါဒါလေးကဒီက texture ကိုအစားထုတ်ပြီးသုံးခြင်းလို့အုံမှာအဲ့ဒီကနေပြီးတော့ကျွန်တော်တို့ open ကိုသွားပြီးတော့စောစောတုန်းကကျွန်တော်တို့ save လိုက်တဲ့ဥစ္စာကိုမာယာထဲမှာသွားရှာမယ် project default ဒီကနေပြီးမှ source image ပြင်မယ်အော်နော်ဒါလေးမှာဒီမှာ3 paint texture အဲ့ဒီကနေပြီးမှဒီ file ထဲမှာကျွန်တော်ဒီပုံရှိတယ်အဲ့ဒီကောင်ကိုကျွန်တော်တို့ open လုပ်လိုက်အဲ့တော့ဒီမှာ open လုပ်ပြီးသွားပြီ open လုပ်ပြီးသွားတော့ဒီပထမ texture ကိုဒီ texture ကိုခုနပုံကိုကျွန်တော်တို့ပြောင်းပြီးတော့တင်ရအောင်အဲ့တော့ဒီကောင်ကလော့ဖြစ်နေတယ်အဲ့တော့ဒီမှာဒါဆိုရင်လော့မဖြစ်တော့ဘူးအဲ့ဒီကနေမှကျွန်တော်တို့ဒီခုနဒီ texture ပုံကိုတင်လိုက်တင်လိုက်လို့ရှိရင်ဘာမှမမြင်ရတော့ဘူးเนาะဘာမှမမြင်ရတော့ကျွန်တော်ဒါကိုနံပါတ်1အနေနဲ့ဒီကောင်ကဆိုက်အကြီးကြီးဖြစ်နေတယ်
အကြီးကြီးဖြစ်နေတာကိုကျွန်တော်တို့အသေးလေးပြန်လုပ်အောင်နော်အဲ့မှာ resize လုပ်မယ်နော်ပြန်သေးလိုက်တာပေါ့ဒီကျွန်တော်ရဲ့ original တက်ချာကဟို resolution တအားများနေပြီးတော့ခုနဟာက1.2လေးနဲ့လောက်ထားတော့သေးသေးလေးဖြစ်နေတာအဲ့ဒါကိုကျွန်တော်တို့ကအဆင်ပြေအောင်ဒီလိုလုပ်လိုက်မယ်ဟုတ်ပြီဒီအနေထားမှာဆိုလို့ရှိရင်ကျွန်တော်ယူလိုက်မယ်အဲ့တော့ဒီတက်ချာကိုရွေးပြီးတော့အောက်ကအနေထားတက်ချာတွေကိုမြင်ရအောင်လို့သူ့ရဲ့ opacity ကိုကျွန်တော်တို့ short ချလိုက်ဒါဆိုလို့ရှိရင်ဒီအောက်ကအနေထားကိုကျွန်တော်တို့မြင်ရပြီပေါ့နော်အောက်ကအနေထားကိုမြင်ရပြီဆိုတော့ဒီအပေါ်ကတက်ချာကိုကျွန်တော်ဒီဟိုနင်းကိုဒီတူကိုယူပြီးတော့ဒီအပေါ်ကတက်ချာလမ်းလေးကိုကျွန်တော်တို့ဖြတ်ထုတ်မယ်အချမ်းမြင်ကျွန်တော်လုပ်ပြတာပါနော် Photoshop မှာကိုစိတ်ကြိုက်တက်ချာတွေကိုကိုရဲ့ Photoshop skill ကိုသုံးပြီးတော့တကယ် realistic လမ်းပုံစံဖြစ်အောင်လုပ်လို့ရပါတယ်နော်အဲ့တော့ကိုကဒီလုတ်ပုံလုတ်လုတ်လုတ်ပုံလုတ်ပြီးတော့နော်လုတ်ပုံလုတ်နေဒီလောက်ပဲဖြတ်လိုက်တော့မှာ Okay ဒီကောင်ကိုကျွန်တော်တို့ edit copy လုတ်ပြီးတော့ edit paste ပြန်လုပ်မယ် Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီသူ့ကိုဒီအောက်ဘက်မှာတားမယ် rotate လုတ်မယ်ဒီနေထားကိုရအောင် rotate လုပ်မယ်အဲ့ဒီကနေပြီးမှကျွန်တော်တို့ web 2နဲ့နည်းနည်းပုံစံကိုပြောင်းယူနပိုင်းတော့လုတ်ပြီးတော့ပြန်ဖြတ်တာပို့ပြီးတော့နီးစပ်ဘောကတိကောင်ကိုကျွန်တော်ကဟိုနဲ့လုတ်မယ်ဒူပလီကိတ်လုတ်မယ်အဲ့လမ်းကို duplicate လေးရ okay အဲ့ဒီကောင်ကိုမှကျွန်တော်ကโอเคအဲ့တော့ confirm လုပ်ပြီးတော့ကျွန်တော်ဒီကနေပြီးတော့ကျွန်တော် eraser နဲ့ကိုမလူချင်တဲ့အပိုင်းတွေကိုအထုတ်မယ်အရှက်ဖြစ်အောက်ကလေယာဉ်ကိုရွေးမယ်အောက်ကလေယာဉ်ကိုလည်းဒါဆိုရင်အကြမ်းများအဖြစ်ဒီပုံစံမျိုးရပြီပေါ့နော်အဲ့တော့မှကျွန်တော်ဒီကောင်ကိုအောက်ဆုံးကလေယာဉ်တော့ဒီမှာရှိသေးတယ်ဒီနေရာပေါ့ဒီနေရာကိုသူ့ကို100% တင်လိုက်မယ်100%တင်လိုက်ရင်ဒီတင်လို့အဆင်မပြေသေးဘူးနောက်ကအောက်ကဒီနေရာလေးလိုသေးတယ်ဒီနေရာလေးကိုကျွန်တော်တို့ဟိုနေ့လုပ်ဖို့လိုတယ်ဒီပိတ်လုပ်မယ်အဲ့ဒါကိုကျွန်တော်ကလုံးတူးနဲ့ယူမယ် brush ကနည်းနည်းကြီးလွန်းနေဟို sorry ကလုံးတူးနဲ့လုပ်မယ်ဆိုတော့ဒီကောင်လေးကိုကျွန်တော်အရင်ဆုံးဖြောက်လိုက်မယ်ဖြောက်ပြီးရင်အဲ့ဒီကောင်ကိုကျွန်တော်press site ကိုကြည့်လို့ Okay အဲ့တော့ဆိုရင်ရတယ်
ဒီနေ့ရထားတဲ့ဥစ္စာတွေကနောက်စိတ်ကူးရလို့ပေါ့နော်ဒီနေရာကအော်နည်းနည်းမြင်ရပြီပေါ့နော်အဲ့မှာကျွန်တော်ဒီ ဒီကောင်ကိုကျွန်တော်ကကော်ပီအုန်းနဲ့လုတ်ပြီးတော့ကော်ပီလုတ်ပြီးတော့ဒီဘက်မှာအုန်းနဲ့လုတ်တာပုံပြီးနေဆက်တယ်မြန်တယ် not a chat tabby base low man area name I don't know ali ne na ali ri now dia အဲ့တော့အဲ့သုံးခုကိုကျွန်တော်မတ်ချ်လုပ်လိုက်မယ်မတ်ချ်လုပ်ပြီးမှကျွန်တော်ဒီကောင်ကိုအဲ့လေယာကိုဒူပလီကိတ်ထပ်လုပ်ဒါတွေကအချိန်တော့အချိန်ကုန်တယ်အချိန်ကုန်တယ်အဲ့ကောင်ကိုလည်းအဲ့ကောင်ထပ်ပြီးတော့ မတ်ချ်လုပ်မယ်အဲဆိုရင်အဲ့ညီနေရာကိုနည်းနည်းကျွန်တော်တို့ဝင်လောက်လို့ရနည်းချက်လိုက် ကျွန်တော်မြင်နေရကိုမြင်နေရဖန်တီးတာဟုတ်အဲ့ဒီနှစ်ခုကိုကျွန်တော်ခုအလွယ်အမြန်ဆုံးလုပ်ပြနေတာပါဘုန်းဘုရားပြလို့ဗီဒီယိုရှင်းမှာဆိုလို့ကျွန်တော်အဲ့ဒီကနေကျွန်တော် match လုပ်လိုက်မယ်ပြီးရင်အဲ့ကောင်ကို selection လုပ်ပြီးတော့ ကြမ်းမြအဖြစ်ဒီပုံစံမျိုးလေးပေါ့နော်အဲ့ဒါကိုနည်းနည်းလေးအရောင်လေးနည်းနည်းမှိုင်းမှိုင်းလေးဖြစ်အောင်ပိုင်းနက်ကိုနည်းနည်းချပြီးတော့အဲ့ဒါဒီပုံမှာဆွဲထားတဲ့ဒီကောင်ကိုနည်းနည်းလေးကလုံးတူးကိုတုံးပြီးတော့
ဟိုအရှိကထင်းထင်းရှားရှားကြီးဖြစ်မနေအောင်လို့โอเคဒါအကြမ်းမင်းအဖြစ်ဒီပုံစံမျိုးပဲပေါ့နော်အဲ့တော့ဒီကောင်ကိုဒါရတယ်အကြမ်းမင်းအဖြစ်ဒီပုံစံမျိုးပဲဆိုပေမဲ့လို့ကျွန်တော်ဒီဘက်ကကောင်ကိုကျွန်တော်ဘုန်းနှလုံးမရအောင်ဟိုဖြတ်ထုတ်ပြင်မရအောင်ဘာလို့ဆိုတော့လမ်းမလိုအပ်တဲ့နေရာမှာကျွန်တော်တို့လမ်းရှည်နေတယ်အဲ့တော့အခုကွန်ဖာမ်လုပ်ပြီးတော့ကျွန်တော်ဒီ HD ကိုအိုးโอเคအဒီနေထားပေါ့အဒီနေထားဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုအပြုံပုံပြန်ပြီးတော့ on လုပ်ပြရပါမယ်ဒီတက်ချာကကျွန်တော်တို့အချမ်းတက်ချာပါအဲ့တော့ဒီကောင်ကိုယူပြီးတော့ fix okay ဒီကောင်ကို file save as ဆိုပြီးတော့ကျွန်တော်တို့ဒီ document maya project default so 3d paint ကနေပြီးတော့ကျွန်တော်တို့ဒီကနေပြီးတော့နာမည်တစ်ခုပေါ့နော်ဒါကို jpeg အနေနဲ့ကျွန်တော်တို့ save လုပ်မယ် jpeg အနေနဲ့ save လုပ်ပြီးတော့ဒီ jpeg ကိုဒီနေနာမည်ကိုပြန်ယူမယ်နော်ကြိုက်တဲ့နာမည်ပေးလို့တော့ရတယ်နော်အဲ့ဒီမှာကျွန်တော်တို့ 1 ဒီတလုံးထက်ထက်သူကမငင်းတော့ဘူးပေါ့နော် okay save save လုပ်ပြီအဲ့တော့ဒီကောင်မီနီမိုက်စ်လုပ်မယ်မာယာကိုကျွန်တော်တို့ပြန်ဖွင့်မယ်ဒီမာယာကိုပြန်ဖွင့်ပြီးတော့ကျွန်တော်ဒီကောင်ကိုဒီပေါ်မှာ apply လုပ်ထားတဲ့တက်ချာပေါ့နော်တက်ချာကိုဒီ file ကိုပြန်ရွေးလိုက်ရင်ဒီမှာကျွန်တော်တို့ဒီ a ပါတဲ့ကောင်ကကျွန်တော် create လုပ်ထားတဲ့ကောင်ဖြစ်တယ်အဲ့တော့ဒီမှာငါကိုမူရင်းတက်ချပါဦးကျွန်တော်တို့ဒီ apply လုပ်လိုက်မယ် apply လုပ်လိုက်လို့ရှိရင်ဒီမှာကျွန်တော်တို့ create လုပ်ထားတဲ့ပုံမှာပေါ့နော်ဒီဟိုနေလေးရလာပြီပေါ့နော်လမ်းရဲ့ဒီမြေပြင်အနေထားရဲ့ပေါ့နော်အဲ့တော့ဒါကကျွန်တော်အကြမ်းမြင့်လုပ်ပြတာပါဒီကနေပြီးတော့ကျွန်တော် import တစ်ခုလုပ်ပါမယ်ဒီမှာအရင်တုန်းက project လုပ်နေတဲ့တဲအိမ်စောက်ထားတာမပြီးသေးတဲ့ဥစ္စာလေးကိုအဲ့ဒီမှာကျွန်တော်ဟိုနေလုပ်ပါတယ်လုပ်လိုက်တဲ့အချိန်မှာသူ့ရဲ့ default ဟိုနေ့ကဟို apply လုပ်သွားတဲ့အတွက်ကျွန်တော်တဲအိမ်မှာဘာဖြစ်သွားလဲဆိုတော့အဲ့ဒီဟိုနေ့ပေါ့ color ပေါ့နေတဲအိမ်မှာအဲ့ color apply လုပ်ပြီးသားဖြစ်သွားတယ်ပေါ့နော်ဒါတော့အဲ့မှာကျွန်တော်ဒီဟာကို adjust လုပ်မယ်တော့ top view နဲ့ကြည့်မယ်တော့ view အနေကြည့်ပြီးတော့ကျွန်တော်တို့ဒီတဲလေးထားမဲ့နေရာကိုကျွန်တော်တို့ window လာမကကြည့်ဒီနေထားလေးပေါ့နော်အဲ့မှာကျွန်တော်တို့ perspective view ကိုပြန်သွားမယ် perspective view ကနေပြန်သွားပြီးရင်ဒီတဲအိမ်ကိုမြေပြင်နဲ့ဆင်ပြေအောင်ဒီပုံမှာโอเคအဲ့တော့ဒီမှာကျွန်တော်ဒါကို material နောက်ထပ် apply တစ်ခုထပ်လုပ်ပါမယ်ဒီပုံကို apply material assign new material ဘာဖြစ်လို့ဆိုတော့ဒီအရေးကတိတ်ကြည့်လို့မကောင်းဟုတ်ပြီဒီပုံစံဒီအနေထားအဲ့ဒီရမှလာပြီအခုဒါကကျွန်တော်ပြောချင်တာဒီတက်ချာကိုဘယ်လို apply လုပ်မယ်ဆိုတဲ့ဥစ္စာပါဟိုတခါပြောတဲ့ဥစ္စာနဲ့ပတ်သက်လို့တက်ချာ apply လုပ်တာကိုမပြောရသေးပါဘူးအဲ့ဒီပုံမှာ pan map တွေပါလေလို့အခုပြောမယ့်ဥစ္စာကဘာကိုတွားမလဲဆိုတော့အဓိကအဖြစ်ကျွန်တော်ဒီ modeling to အရင်နေပြီးတော့ဒီမှာ2 set က rendering ကိုရောက်နေတယ်ကျွန်တော် modeling ကိုပြောင်းရင်ဒီမှာ generate ဆိုတာရှိတယ်
အကျဉ်ရဲ့အောက်မှာဒီမှာ gap breath ဆိုတာရှိဟုတ်ပြီဒီဟာမာယာပိန့်တူးပါပဲเนาะဒီမှာမာယာပိန့် effect တွေဒီထဲမှာရှိတယ်เนาะကြိုက်တဲ့ဒီတက်ချာတွေကိုဒီကနေရွေးပြီးတော့ပိန့်လုပ်လို့ရတယ်အခုကျွန်တော်နံပါတ်1အနေနဲ့ပါလုပ်မလဲဆိုတော့မြက်ပင်ကိုကျွန်တော်ပိန့်လုပ်အဲမြက်ပင်ကိုအမဒီမြက်ပင်ပေါ့เนาะဒီမြက်ပင်ကိုရွေးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီပုံမှာဒီ2ဟာအုံနဲ့အစင်းနှင်းဖြစ်သွားပြီပေါ့เนาะအဲ့တော့ကျွန်တော်ဒီပုံမှာဒီမြက်ပင်နဲ့ပတ်သက်တဲ့ဥစ္စာကိုကျွန်တော်ဆွဲရင်ဒီမြက်ပင်ဟိုနဲ့ပေါ့เนาะအိုကိုကိုရွေးချယ်တဲ့ဥစ္စာကိုဒီပုံမှာဒီပိန့်တူကနေပြီးတော့လုပ်လို့ရပြီပေါ့เนาะအဲ့ဒီမြက်ပင်เนี่ยတိတ်ကြီးနေတယ်ပေါ့เนาะတိတ်ကြီးနေလို့ရှိရင်သူ့ရဲ့ဒီမှာ setting မှာ display quality ကိုနည်းနည်း short ချမယ်เนาะအဲ့ဒီမှာဒီ global size ပေါ့ global size ကိုကျွန်တော်တို့ကသေးလို့ရှိရင်ဒီမြက်ပင်ဟာ size အရွယ်အစားသေးသွားမယ်เนาะအဲ့တော့ဒီမှာတတိထားဖို့ကဒီပိန့်တူးနဲ့ပတ်သက်လို့ကျွန်တော်ဒီမှာခုနပထမအနေနဲ့ကျွန်တော်ဒီဘက်ကို direction သွားတယ်အဲ့ဘက်ကိုမြက်တည်းက direction သွားတယ်နောက်တစ်ခါပြန်လာတယ် direction ဒီဘက်ဖြတ်သွားတယ်အဲ့ဒီမှာပိန့်တူးမှာပါဖြစ်နေလဲဆိုတော့ဒီတဘာဝအရာ၄ရဲ့လမ်းကြောင်းအတိုင်းဒီမြက်တည်းအဲတစ်ပင်တွေကရင်းရိုင်တာဖြစ်တယ်အဲ့တော့ဒီလိုဖြစ်တယ်လို့ဒီလိုလှုပ်လိုက်ခြင်းအပြင်ဒီမြက်ပင်တွေကဒီတဘာဝအနေအထားကရှုပ်ရှက်ခတ်နေတာတော့မှန်တယ်ဒါပေမဲ့လို့လေယူရာလေတိုက်တဲ့နေရာကိုသူသွားအောင်မှာပေါ့နော်ပြီးတော့ဒီပိန့်တူးရဲ့အသက်ကြာကအခုဒီမှာဆိုလို့ရှိရင်ကျွန်တော်ပိန့်တူးကိုတုံးလိုက်တယ်ဒါကိုကျွန်တော်ဒီ play ကြည့်မယ်ဆိုရင်သူ့မှာဒီလေတိုက်တဲ့အဖက်တွေတစ်ခါတည်းပါနေတယ်အဲ့တော့ကျွန်တော်ဒီ animation လုပ်တဲ့အချိန်မှာဒီမြက်တည်းကဟိုလေအတိုင်းပေါ့နော်ဒီလေရဲ့တိုက်ခိုက်တဲ့ frequency တိုက်ခိုက်တဲ့ပြင်းအားအဲ့ဒါတွေကိုလည်းဒီ pain effect ထဲမှာကျွန်တော်တို့ setting လုပ်လို့ရတယ်အဲ့တော့ဒါကိုကျွန်တော်ရက်လိုက်မယ်အဲ့တော့ဒီပုံစံမျိုးဟိုလုတ်တဲ့ဟိုမြက်တွေပေါ့နော်ဒီမြက်တွေရဲ့အနေအထားကိုဘယ်လိုပုံစံ display လုပ်မယ်ဆိုတဲ့ဥစ္စာမှာဒါစကားပြောပါတယ်နော်အဲ့တော့ဒီမှာမြက်ကဟိုတဲအထိအများကြီးမသွားတော့ဘူးနော်ဒီဟိုနင်းမှာပဲဟိုဘယ်လိုပြောမလဲဒီရှင်းနားလေးမှာပဲကင်မရာရဲ့ရှင်းနားလောက်မှာပဲကျွန်တော်ဒီမြက်တွေကိုထားပါမယ်တကယ်ဆိုရင်ဖြစ်တင်တာကဒီလောက်အနေထားပဲဖြစ်တင်တာပေါ့နော်အဲဒီဘက်မှာထားမယ်နောက်ဒီဘက်မှာကျွန်တော်ထားဒီအနေထားလေးပေါ့အဲ့တော့ paint effect နဲ့ပတ်သက်လို့ကျွန်တော်က brush time ကိုပြောပြဖို့အချိန်နေအများကြီးလုံမှာပေါ့နော်အဲ့တော့ paint effect ကိုအဲ့ဒါကြောင့် paint effect နဲ့ပတ်သက်တဲ့ဒီသဘောတဘာလေးသဘောတဘာဝရဲ့နောက်ဒီ window ဒီမှာရှိတယ်ဆိုတဲ့ဥစ္စာရဲ့နောက်ဒီမှာအပင်လေးတွေနဲ့ပတ်သက်လို့ရှိတယ်နော်နောက်ဒီမှာသစ်ပင်တွေနဲ့ပတ်သက်လို့ရှိတယ်အဲ့တော့ကိုဒီထက်ကနေပြီးတော့ကိုကြိုက်နဲ့တက်ရသစ်ပင်တွေရွေးချယ်သုံးလို့ရတယ်အဲ့တော့ to the ဖြင့်ဒီမှာဒီဘက်ကတန်းလေးတွေကိုကြည့်လို့ရှိရင်ဒီ treeလောလော the tree ပေါ့ tree ရဲ့ tree mesh ရှိတယ်ဒီ tree mesh ရောက်တော့ဒီမှာဟိုနင်းနေပါတယ်ဒီ나이ပုံလေးတွေပါတယ်เนาะအဲ့나이ပုံလေးတွေရဲ့သဘောကဘာလဲဆိုတော့ဒီမှာ animate လုပ်ပြီးသားဆိုတဲ့သဘောဆောင်အဲ့တော့ဒီမှာကိုတပင်တပင်လောက်ဆက်ရအောင်စံတကဒီမှာရောက်နေတယ်။ဒီရဲ့ global scale ကိုပြလိုက်မယ်။ဒီနေထားရပြီ။ Okay ဒီနေထားဆိုတော့ဒီမှာကဟိုအောက်လိုင်းနာကိုကြည့်မယ်။ဒီမှာအရေးကြီးတဲ့တစ်ချက်ပြောမလို့ပါ။အောက်လိုင်းနာကိုကြည့်ပြီးတော့ဒီသစ်ပင်နဲ့ပတ်သက်လို့ရှိရင်ဒီသစ်ပင်ရဲ့ဥစ္စာအောက်မှာဒီဟာလေးတွေရှိတယ်ဒီကပ်လေးတွေရှိတယ်ဒီကပ်တွေကဒီသစ်ပင်တွေကို create လုပ်တာဒါကအပေါ်ကဒီဖြစ်လာတဲ့ geometry အဲ့မှာကျွန်တော်တို့ဘာကိုကြည့်လဲဆိုတော့ဒီကပ်တွေကဒီ geometry တွေ create လုပ်ဖို့ဘယ်လို supporting လုပ်တယ်ဆိုတာအကျယ်တဝန်းအားဖြင့်ဒီ paint effect နဲ့ပတ်သက်တဲ့ပြီးသက်သင်ခန်းစာမှာရှင်းပြမှာအဆင်ပြေမှာเนาะအဲ့ဒီပုံမှာဒီအသေးရက်တွေဘလို့ apply လုပ်တယ်ဒီအရွက်တွေကိုဘလို့ပြန်ပြီးတော့ chain တယ်ကျွန်တော်တို့လူကျင်တဲ့အပြင်မှာရှိတဲ့
ဒီဟာတွေကကျွန်တော်တို့ဒီမာယာ software ထုတ်ထားတော့ဘယ်ဒေတာမှာပေါက်လိပေါက်ထားရှိတယ်တစ်ပင်နေဆိုတာကျွန်တော်တို့မသိဘူးဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာဆိုတော့မြန်မာနိုင်ငံမှာပေါက်လိပေါက်ထားရှိတဲ့တစ်ပင်တွေရဲ့သဘောတဘာဝအကိုင်းခတ်တွေရဲ့နေပုံအရွက်တွေနေပုံအရွက်တွေရဲ့ပုံစံအဲ့ဒီဥစ္စာတွေကိုကျွန်တော်တို့ဒီဓာတ်ပုံနဲ့တခြားရပြီးတော့ alpha channel တွေနဲ့လုတ်ပြီးမှဒီတစ်ပင်မှာကျွန်တော်အရွက်တွေဘယ်လိုလုတ်မလဲအသီးအဖူးတွေဘယ်လိုလုတ်မလဲပြီးရင်လေဆိုလို့ရှိရင်လေတိုင်နှုန်းကဘယ်လိုရှိလဲဆိုတော့အကျေတဝင့်ဒီအပိတ်အဖက်နဲ့ပတ်သက်တဲ့သင်ခန်းစာကျွန်တော်ဟိုနေ့နောက်ပိုင်းကိုထပ်လုပ်ပါမယ်အခုလောလောဆယ်ကဒီပိတ်အဖက်တွေမှာဟိုနေ့ဖြစ်တဲ့ဥစ္စာပေါ့နော်ဒီအရေးကြီးတဲ့ဥစ္စာဘလို့ apply လုပ်တယ်ဒီပင်နာမှာပါရှိတယ်ဆိုတော့မာယာကိုဘလို့သုံးဖို့ဆိုတဲ့ဥစ္စာပေါ်မှာမူတည်ပြီးတော့ဒီဗီဒီယိုကလောက်တာဆိုတော့ဒီပိတ်ဖက်နဲ့အကျေတဝင့်မသွားတော့ဘူးအရေးကြီးတာကဒီမှာဒီကောင်ကိုဒီမှာDelete history မလုပ်ပါနဲ့ Delete history လောက်လိုက်တာနဲ့သူကဘာဖြစ်သွားလဲဆိုတော့သူ့မှာ animation လောက်ထားတဲ့ဝင်နေတဲ့ function တွေပြုတ်သွားပြီးတော့သူက animate မလုပ်တော့ပါဘူးနော်အဲ့တော့ဒီသင်ခန်းစာကိုဒီမှာပဲရပ်ပါတယ်အဓိကကဒီမှာပေးချင်တာကခုနကျွန်တော်ဒီတရားနေပြီးတော့ဘယ်နေရာမှာဘယ်တက်ချာကိုထည့်ကျင်တယ်ဆိုတော့နော် map ကို Photoshop ထဲမှာဘယ်လိုသွားတယ်သွားပြီးရင်ကျွန်တော်တို့ဘယ်လို apply လုပ်တယ်apply ပြန်လုပ်ပြီးမှဒီမာထဲမှာဘယ်လိုသုံးလဲဆိုတဲ့ဥစ္စာကိုပြောချင်တာပါဒီခုလောလောဆယ်ပေးထားတဲ့ဒီတင်ရိုးထဲမှာဒီ paint effect မပါပေမဲ့ paint effect ကိုဘယ်လိုသုံးသွားလဲဆိုတာကိုသိအောင်လို့ဟိုပြောပြတဲ့သဘောပါအဲ့တော့အားလုံးဟိုကျေးဇူးတင်နေเนาะနောက်တစ်ခုကပြီးအောင်လုပ်ကြပါเนาะ time ကပေါ်တာလဲဒီ computer စဉ်းတဲ့နေရာမဟုတ်တနေ့ကပြောထားသလိုပဲเนาะအဲ့ဒါဒီRAM ရဲ့နောက်သူအရေးကြီးတဲ့ CPU speed ရဲ့အဓိကအပြင်နောက်ပိုင်းလာတဲ့ software တွေမှာ graphic card အရေးကြီးပါတယ် graphic card ကောင်းဖို့လိုပါတယ်ဒီအခြေတန်းကထုတ်တဲ့အထူးသဖြင့်တော့ဒီကိုရီးယားတို့ဂျပန်တို့အဟုတ်ပါလဲတရုတ်တို့ကထုတ်တဲ့ graphic card တွေမှာ Cura 6ဘလောက်ပါတယ်ပါညာရေးထားပြီးမယ်အဲ့ဒီကောင်တွေကတကယ်တမ်းတော့ဟိုအလုံးမလုံးပါဘူးမိုးတဲ့ရေတဲ့ရောင်းရင်အလုံးမလုံးဘူးတရုတ်ပစ္စည်းကတည်တဲ့အတိုင်းပဲကြည့်လိုက်ရင်အစ်စ်နော် original နဲ့ရှင်းလိုက်လေလူကျင်စရာပဲဒါပေမဲ့တကယ်တမ်းမူတဲ့ရေထဲမှာယုံညာစုဆိုလို့ရှိရင်တရုတ်ပစ္စည်းတွေကဟိုနှင်းဖြစ်ပါဘူးအတုံးမတည့်ဘူးအဲ့တော့အမေရိကကိုအထင်ကြီးတာမဟုတ်ဘူးအမေရိကန်ကထုတ်တဲ့เนาะဒီ Nvidia Quadro ကိုသုံးပါเนาะဂိမ်းကစားမယ်ဆိုလို့ရှိရင်တော့ GTX ကိုသုံးပါဒီကွန်ပျူတာနဲ့ပတ်သက်တဲ့ graphic card တွေ editing လုပ်မယ်ပါညာဆိုလို့ရှိရင် Quadro ကိုသုံးပါအဲ့ဒီဗီဒီယိုဒီမှာပဲရပ်ပါတယ်အားလုံးကျမ်းမာချမ်းသာကြပါစီ